ဒူဂျာစံဂျာပြည့်ရစံတွေကိုရှာဖွေနေတဲ့သူတွေဟာပျော်လွတ်လွတ်နေကြတာမဟုတ်ပါဘူး။တကယ်လို့တောခေါင်ရဲ့နေရာတွေမှာစူးစမ်းရှာဖွေတဲ့ဗီဒီယိုတွေကို YouTube မှာကျွန်တော်တွားရှာကြည့်ရတဲ့အခါတိုင်းသူတို့ကိုကြည့်ရတာ AC အသားရနဲ့တရေရှာတာကပျော်ပေါကောင်းတဲ့ပုံစံပေါက်နေပါလေ။ဒါပေမဲ့ကျွန်တော်တကတော့အဲ့လိုမဟုတ်ခဲ့ပါဘူး။ Rose ဆိုတဲ့လူကတရေအရန်6ပါးဆိုတဲ့နေရာတွေမှာတရေရှာတဲ့ဗီဒီယိုတွေကိုဖန်တီးပေးတဲ့သူပါ။ကျွန်တော်ကသူကသူ့ရဲ့ကင်မရာမန်အနေနဲ့ငှားထားပါလေ။တီဗီသားလူတွေရဲ့ဘဝကိုပြန်ရှာဖွေရတော့ကျွန်တော်စိတ်ဝင်စားပါဘူး။ဒါပေမဲ့တခြင်းတွေကလည်းပေါ့ဗျာ။တစ်ဖက်ကငါရဲ့ဝါသနာတစ်ဖက်ကငါရဲ့ဝမ်းစာလေ။တောက်ဖို့စားဖို့အတွက်ပတ်စံကလည်းလိုတာပေါ့ဗျာ။ Rock ကလည်းပတ်စံကိုအတော်လေးပေးပါလေ။ဒီနေ့မှာတော့ Rock ကအတော်ကိုစိတ်လို့ရှာနေတယ်ဗျာ။ကျွန်တော်တို့ကမက္ကဆီကိုမှာရှိတဲ့နာမည်အရင်းကြီးတဲ့ကိစ္စတစ်ခုကိုတွားပြီးစူးစမ်းကြမှာပါ။ဒီစူးစမ်းမှုကသူ့ရဲ့ channel ကိုလူတွေပို့ပြီးစိတ်ဝင်စားစေမယ်လို့ Rock ကကြိုပြီးပြောထားပါလေ။ Ready ဖြစ်ပြီ။ဆောင်ရဲ့အချိန်မှာဆောက်လို့ရပြီ။ Okay okay. အဲ့ဆို live print ထားလား။ဟုတ်တယ်လေပါလို့လေ။ Rock ကပြောဆိုပဲကျွန်တော်နောက်ကိုလာပြီ။ကျွန်တော်ဘာကိုဖျက်ရိုက်ချလိုက်ပါလဲ။ဆောက်ယူကောင်ရေမီးတောင်ဖွင့်ရတယ်လေ။မင်းကပြဿနာကောင်ပဲကွာ။ဒီလောက်ရိုးရှင်းတဲ့ကင်မရာလေးဖွင့်တော့ဘလို့မှမင်းကိုယုံလို့မရဘူးကွာ။ဘာလို့များမင်းကိုခေါ်ခဲ့မှမသိပါဘူးကွာ။တနာလို့ပဲနေနေမယ်။ကျွန်တော်တောင်းဝင်ပါတယ်ပြ။ထပ်မဖြစ်စေရပါဘူး။အေးထပ်မဖြစ်ရင်ကောင်းမယ်။မဟုတ်ရင်ဝူရှူဝါးတွေဖြစ်ကုန်မယ်။ပတ်စံနဲ့မင်းကိုတပြားမှမပေးဘူး။ဘိုက်စားရဲဆိုရင်တော့ငါ့အိမ်အမိုက်ပုံတွေကိုကောင်းတိုးပြီးစားစရာရှာနေရမယ်။မင်းနားလည်လား။ဟုတ်ကဲ့ပါဘော့စ်တောင်းပန်ပါတယ်ဗျာ။ဒီမဲ့ဖရက်ကြီး။မင်းဘယ်ဘွားကလာလဲဆိုတာမင်းအမြတ်တရားနေဖို့လိုတယ်။ကျေးဇူးလဲပို့ပြီးတည်တည်နေကွာ။စောက်တော့မကြောက်ရဲလုံနေတယ်။ဟုတ်ပြီလား။ဟုတ်ကဲ့ပါဘော့စ်။3 2 1ကျွန်တော်တို့ရဲ့ live စပါပြီ။အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့တရေဖန်သူ rock ပါအခုချိန်မှာတော့ကျွန်တော်တို့ဟာကျွန်တော်တို့ရဲ့အင်ဂျင်နိုင်ငံတစ်ခုဖြစ်တဲ့ Mexico ကိုရောက်နေကြပါပြီကျွန်တော်တို့ရဲ့အခု Cruster မြို့ကိုရောက်ရှိနေပါတယ် Lady Claudia မြို့ကိုနေခဲ့တဲ့အင်ရှိမှာပေါ့လေသူမှမသူလဲဆိုတာမသိတဲ့သူတွေအတွက်ဒီအလံပြင်မဟောင်းကဒီအင်ဂျီရဲ့နေရန်တွေအတွင်းထဲမှာသူမရဲ့ကလေးတော်ကိုသွေးအေးနဲ့တပစ်ခဲ့တဲ့သူပါတရေခွင်ရောက်မှာတော့ Claudia မြို့ကိုကနေပြစ်မှုကျွန်တော်ကိုသူကမှတ်မိပါဘူးတဲ့အဲ့ဒီကျွန်တော်ကသူမကိုတရေဝင်အပုခံပါလေဆိုထွက်ဆိုခဲ့ပါလေ1989မှာသူကိုထောင်ဒဏ်230ချမှတ်ခဲ့ပြီး2019မှာလွတ်မြောက်ခဲ့ပါလေဒါပေမဲ့ကလေးတွေရဲ့ဝိညာဉ်တွေဟာဒီအင်ဂျီရဲ့အတွင်းထဲမှာချောင်းလန့်နေစေပါလို့ဆိုကြပါလေသူတို့ရဲ့အနာယူမှုကိုနှောက်ယှက်သူမှန်သမျှကိုပေါ့ဗျာကဲကင်မရာမန်ကြီးအထဲကိုဝင်ကြစို့ကျွန်တော်နေ့ရက်စလုံးအိမ်ထဲကိုဝင်ခဲ့ကြပါလေရော့ကိုကြည့်ရတာပျော်ရွှင်တဲ့ပုံပါပဲဒါကအခုလိုစူးစမ်းရလို့ပြောင်းတာနေမှာပဲဆိုပြီးခင်ဗျားတို့ထင်ချင်းထင်နေကြမှာပါ။ဒါပေမဲ့သူကဘာကူမှအယုံကြည်မရှိဘူးဆိုတော့ကျွန်တော်ကသိနေပါတယ်။သူ့ရဲ့ channel ဘလောက်ကြီးလာမလဲဆိုတော့စိတ်ကူးရင်ပြီးတော့အရန်စိတ်လိုရှာနေရနေမှာပါ။ဒါတော့တမင်စားခဲ့မှာ။အလုံရှမ်းဖြစ်နေတဲ့အတန်တွေကိုအပေါ်ထဲမှာကြားနေရတဲ့ဆိုပေမဲ့သူတို့အမေကခရီးတွေကိုတက်ခဲ့တော့ကအော်တန်ငိုတန်တွေကိုအဲ့ဒီကနေစပြီးကြားလို့ပြောကြပါတယ်။ကဲကင်မရာမန်ကြီး။နေရာပေါ်မှာရှိတဲ့ graffiti တွေကိုပြဆမ်းပါဦးကွာ။ကျွန်တော်လဲကြောက်အလန့်အတုံရင်နဲ့သူ့စကားတိုင်ရိုက်ပြလိုက်ပါတယ်။ gain အပေါ်ကိုသွားဆိုကွာ။ကျွန်တော်နိုင်ရနေကိုရိုက်ကူးနေတယ်။ဒီနေရာကအတော်လေးကိုပျက်စီးရဲဆိုတော့သိထားလိုက်မိပါတယ်။ကျွန်တော်တို့တွေအန်နေရနဲ့တွေ့တော့မှလား။အိမ်ထဲမှာရှိနေတဲ့တရေတွေထက်ပုံအောင်တွေရာဇဝတ်ကောင်တစ်ချက်မိတော့မလားဆိုတော့စိတ်ထဲမှာတွေးနေမိပါတယ်။ဟဲ့ဆောက်ယူမင်းစလန်လေးကိုဖတ်ခဲ့ဦးလောက်ကွာ။ဟုတ်ကဲ့ဆရာ။ကျွန်တော်ကဒီနာဝန်ချင်းမှာနေပါတယ်။ဒူးစန်းအတန်တွေကြားပါတယ်။မက္ကဆီကိုမှာနေပါတယ်။အေးဒါကိုမင်းပြည့်စုံလို့လို့ကတော့စာလောင်ချင်းရဲ့အတိတ်ပဲပါလဲဆိုတာမင်းကောင်းနားလည်သွားနေပြီကြားရလားဟုတ်ကဲ့ဆရာကောင်းပြီအခုကင်မရာကိုဖွင့်တော့ကျွန်တော်ကင်မရာကိုဖွင့်လိုက်ပါတယ်ဒီညကတော့တရေ6ရဲ့အထူးစံဖြစ်ပြတွေကိုအများဆုံးဖြစ်တဲ့နေရာပါပဲဒီ6 6ဖွင့်နေရာကြောင့်ကိုဝေမျှပေးဖို့အတွက်ဒီရင်ကြီးနဲ့တုံးလေးအိမ်အကျော်မှနေတဲ့ဧည့်သည်တို့ကိုဖိတ်ခေါ်ထားပါတယ်ကျွန်တော်ကတော့တရေရှာရတဲ့သူပါကျွန်တော်ကင်မရာမန်နဲ့ကျွန်တော်ရဲ့မိတ်ဆွေကြီးမန်နူရယ်မော်ရစ်ပါကျွန်တော်အချောင်းတူတူလို့ဟန်ဆောင်ရမှာကိုတိတ်တော့သဘောမကျပါဘူး။ဒါပေမဲ့ပတ်စံရခြင်းတဲ့အတွက်ကောင်းကျင်ခဲ့ရပါတယ်။မန်နူရီကလာဒီယာနဲ့တွေ့ခွင့်ရခဲ့လားဆိုတော့ကျွန်တော်ကပြောပြပေးပါဦး။အရင်ဆုံးဒီစီစဉ်မှာပါခွင့်ရတဲ့အတွက်ဝမ်းသာပါတယ်။ကျွန်တော်ကအဲ့ဒီကငယ်လေးပဲရှိသေးတော့ဘာသိလဲ။မန်နူရီဒီကျွန်တော်ကင်မရာကိုအမြန်တော့ယူပေးပါလား။ဆရာဒီချက်မကောင်းထင်တယ်နော်။မန်နူရီမင်းကဘလို့များတရေရှာသမားဖြစ်နေရတာလဲကွာ။အားလုံးပဲစပီးကြည့်နေကြပါဦးဗျာ
ဒါကြီးကရှာဖွေတွေ့ရှိမှုအကြီးဖြစ်နိုင်ပါတယ်ရောဂါရှိမောင်ရင်အဲ့ဒီစကားတွေပြောနေပြီမဲ့သူ့အကြည့်ကိုကျွန်တော်နားလည်နေပါတယ်သူ့ကိုမိကုန်းတွေပြန်မိတဲ့အတွက်ဒေါသဖြစ်နေတဲ့ပုံပါပဲအတန်ဘယ်ကလာလဲဆိုတော့ကိုလိုက်ရှာရင်လည်းပုံမောင်းတဲ့ခန်းထဲကိုဝင်သွားခဲ့မိပါတယ်အခန်းထဲဝင်ပြီးချင်းစက္ကန့်ပိုင်းလောက်မှာပဲလူရဲတစ်ခုဘွားနဲ့ပေါ်လာပြီးရော့စီကိုပြေးဝင်သွားပါတယ်ပြီးတော့သူ့ရဲ့ကောင်းကိုတုံးနဲ့ရိုက်ချလိုက်ပါတယ်ကျွန်တော်လည်းကင်မရာကိုအောက်ချပြီးကိုယ့်ကိုကာဝေဖို့ကြိုးစားတဲ့အချိန်မှာပဲကျွန်တော်နှာခေါင်းကိုအဲ့လူကပေါ်ဝင်နေအုပ်လိုက်ပါတယ်။ရုတ်တရက်ကျွန်တော်အိပ်ပျော်သွားခဲ့ပါတယ်။ကျွန်တော်ပြန်လို့တဲ့အချိန်မှာတော့ကျွန်တော်ကိုခုနှစ်ခုမှလက်နောက်ပြန်ကြိုးချီခံထားရပါတယ်။ကျွန်တော်အရှိမရော့ကထိုင်နေပြီးရော့ရဲ့အရှိမတော့မိမတယောက်ရှိနေပါတယ်။ရော့ကလည်းလက်ရောခြေပါကြိုးထုတ်ခံထားရပါတယ်။အဲ့ဒီအချိန်မှာကျွန်တော်ရဲ့ကင်မရာကဇွဲဝမှာရှိနေပြီးကျွန်တော်တို့ဘက်ကိုချိန်ထားပါတယ်။အခွေးကောင်မှငါတို့ကိုလွတ်ဆန်းနေရဘက်ကောင်မှလည်းဝူရှူဝါတွေဖြစ်ကုန်မယ်နော်တို့လို့ပါရှင်အပြောဆိုတွေစင်ကြင်ရမယ်နော်မစ္စတာစထရီမာကြီးကျမအရန်စိတ်လို့ရှောင်းနေတယ်ကျမကအမြဲပြိသက်တွေရှိမှရှိချင်ခဲ့တာနေကောင်းကြရလားရှင်ကျမကတော့မစ်ဆီရီယယ်ခေလာပါမာဂျန်ကိုအင်ကိုလာပြီးတဲလာဖန်တဲ့ခရီးတိုင်းကိုတက်ပစ်ပါတယ်ကျေးဇူးပြုပြီးငါ့ကိုလွတ်ပေးပါကွာငါသွေးတွေအရန်ထွက်နေလို့ပါဒီတကအပြောဆိုတွေကတော့မစိုးပါဘူးလေစကားပြောစင်ကြင်ရတော့သိမခက်ဘူးလားကျေးဇူးပြုပြီ။နည်းနည်းတော့နေကရိုင်းရုံပဲနော်။ငါဒီမှာပြိတ္တနေတဲ့စကားပြောနေရလေ။ယုတ်တရက်သူမမျက်နှာကဒေါသနဲ့ခတ်ထန်လာခဲ့ပါလေ။ကျမခုနကလူကြီးမင်းတို့ကိုပြောသလိုပဲမစ်မာဂျန်ကိုရဲ့အိမ်မှာပျော်ပျော်ကြီးကျမနေခဲ့ပါလေ။အခုတော့ကျမအတောင်တွေကိုဖြန့်ပြီးနေရာသိရှာမဲ့အချိန်ပေါ့လေ။ဒါပေမဲ့ဝမ်းမနေကြပါနဲ့နော်။နောက်ဆုံးနေတဲ့ကျမကပြောက်ဝဲတစ်ခုကိုတင်ဆက်ပေးခဲ့မှာပါ။ပြောပြရတဲ့အဲ့ဒီမိမကရော့ကိုပပပြီးကနေခဲ့ပါလေရော့ကလည်းအနာကျင်နဲ့လှုပ်ပေးဖို့အတွက်တောင်းပန်နေပါလေဒါနဲ့ကလာဒီယာမာဂျန်ကိုလည်းကခဲ့တယ်ဆိုတော့တင်သိပါသလားဒါကလုံးဝအတူယူအားကြောက်ဖို့ကောင်းပါလေသူကလုံးဝယူနေတယ်ဆိုတဲ့အချက်ကလွဲလို့ပေါ့လေလူကြီးမင်းတို့ကိုကျမရဲ့အလှအပိုင်နဲ့ပြင်းအောင်လုပ်လို့ချင်ပါဦးလေတပ်ဖြတ်မှုတွေကြီးဖို့စောင့်နေဆိုတော့ကျမသိပါလေသူမရော့ကိုခုခုမလုပ်ခင်ပါကျွန်တော်ကအခွင့်အရေးကိုအသုံးချပြီးသူမကိုအနောက်ကနေအားနဲ့ဝန်တိုက်ချလိုက်ပါတယ်။ကျွန်တော်တို့ရောစလုံးကျမ်းမော်ကိုလဲချသွားခဲ့ပါတယ်။ဒါပေမဲ့ကျွန်တော်ကအတုတ်ခံထားရတာကြောင့်ကျွန်တော်တို့သူမကပို့ပြီးအမြန်ထားရခဲ့ပါတယ်။ဒီမဲ့နင်းအလက်လာမကိုမစောင့်နိုင်ဘူးလား။အဲဒီနောက်ရုရှားဘက်ကဒေါသကြီးနဲ့ပြန်လှည့်သွားပြီးချောင်းနဲ့ကောင်းကိုနင်းချလိုက်ပါတယ်။တခါလေကျရင်အိမ်ထဲကိုလေးတိုက်တော့တကားကကြွကြွကြွနဲ့မိတက်ပါတယ်။မစ္စတာစထရီမာကြီးတရားဝင်များအထဲဝင်လာပြီးနင့်ကိုလာခဲ့မယ်လို့များထင်တယ်လားတခုတော့ငါရှင်းအောင်ပြောပြအောင်မယ်နော်ဒါကြီးကဟောလိဝုဒ်ရုပ်ရှင်မဟုတ်တယ်လို့နင်ကလည်းသူရဲကောင်းမဟုတ်ဘူးဘသူမှလည်းနင့်ကိုလာမခဲ့ဘူးနင်တယောက်တည်းပဲအဲ့ဒီမိန်းမကရောရဲမျက်နှာကိုချုံနဲ့တစ်ချက်ပြီးတစ်ချက်စောင့်နှင်းချခဲ့ပါတယ်နာကျင်နေတဲ့အော်တန်တွေကဖြည်းဖြည်းတိုးသွားခဲ့ပါတယ်အတန်တွေပျောက်သွားတဲ့အချိန်မှာတော့ရောရဲကောင်းတာမှသွေးတွေကအိုင်ထိုးနေပါပြီကျွန်တော်ကတော့အဲ့ဒီအချိန်မှာထွက်ပြေးဖို့ကြိုးစားနေခဲ့ပါတယ်ကျွန်တော်လှေကားပေါ်ကနေတွားသွားစင်မလုံးနေတဲ့အချိန်မှာအကန့်ချခံရတာကြောင့်အောက်ကိုလိမ့်ချသွားခဲ့ပါတယ်။ဟေးနင်ကဘယ်ကိုသွားနေရလဲ။ကျွန်တော်ဘာမှမလုပ်ပါဘူးဗျ။ကျေးဇူးပြုပြီးကျွန်တော်ဘာမှမလုပ်ပါနဲ့။ဒါပေါ့နင်မလုပ်ဘူးလေ။နင်ကင်မရာမေ့ချန်ခဲ့တဲ့အထင်တော့ငါကလာပြီးပြောပြတာပါ။ဒါနဲ့ Nins Boss ပြောတာမှန်တော့နင်ကတကယ်စောက်ထုံပဲ။ကျွန်တော်လည်းအသေးအံငုံမိပါတော့တယ်။စိတ်ညစ်နေတာစမ်းပါ။ငါ့ဇလန်ကိုပြန်ပြောင်းပြဖို့အတွက်သက်သေတယောက်ရှိဖို့လိုတယ်လေ။အဲ့ဒါကြောင့်နစ်ချော်ကိုခုံထဲတွဲပြီးချီမိထားတာပဲ။စရမင်းလုံးတွေကကောင်းတဲ့ဆိုပေမဲ့ငါကတက်သေးကိုတက်ရှိကိုပဲလိုချင်တာ။နင်သိတယ်မလား။ကဲမန်နရီယေနင်းရဲ့လွတ်မြောက်မှုအတွက်ဝန်ရရမှောက်ပြီးသားသွားပြီတော့။ကျွန်တော်လည်းတကားပေါက်ရှိရဲ့နေရာစီကိုဝန်ရရမှောက်ပြီးသွားခဲ့ပါတယ်။အဲ့တခုတော့ရှိသေးတယ်ဟေ။ငါဘလောက်ချောဘလောက်လာရဲဆိုတော့ကိုသူတို့သိအောင်ပြောပြလိုက်ပါဦး။ကျွန်တော်ထွက်ပေါက်ကိုသွားသွားခဲ့ပါတယ်။တကားကိုဖျက်တာနဲ့အိမ်မှာရှိတဲ့လူတွေကကျွန်တော်ကိုကူပြီးလမ်းမကိုတည်သွားခဲ့ကြပါတယ်။ကျွန်တော်အသက်ဘေးကလွတ်မြောက်ခဲ့ပါတယ်။ရဲတွေကကျွန်တော်ကိုမေးခွန်းတွေအများကြီးမေးခဲ့ပေမဲ့တန်တရားရှိသူတယောက်လိုတော့မဆက်ဆံခဲ့ပါဘူး။ကျွန်တော်ကိုရိုက်ခဲ့တဲ့မိန်းမရဲ့အကြောင်းကိုရဲတွေကသိရှိနေခဲ့ကြပြီးသူမကိုလိုက်ရှာနေတာကြောင့်ပါ။အချိန်တော်ကြီးကြာတော့မှကျွန်တော်လမ်းပြန်ရှောင်နိုင်ခဲ့ပါတယ်။ကံကောင်းစွာနဲ့ပဲကျွန်တော်ရဲ့ငွေကြေးအချိန်ကလည်းတိုးတက်လာခဲ့ပါတယ်။တခါလေကျရင်ကျွန်တော်က YouTube ကိုတွားပြီးကျွန်တော်ကြုံခဲ့ရတဲ့အတွေ့အကြုံတွေသတင်းတွေကိုရှာကြည့်မိပါတယ်။ဘသူကမှလူတက်မှုအကြောင်းလုံးပြောကြပါဘူး။ဒါဟာကလာဒီယာမီယိုဂွန်အင်ဂျီရဲ့နောက်ထပ်တရေလူတက်မှုလို့အားလုံးကထင်နေကြလို့ပါပဲ။